အယိုးစုလိုခြောက်ခြားပွဲကောင်းတဲ့တရဝါကြီးကသူ့စီကိုတရွေ့ရွေ့လျှောက်လာတဲ့အခါLecter တယောက်သေးပေးကိုရင်ဆိုင်ရပြီလို့ပဲထင်နေခဲ့တာပါဒါပေမဲ့ထူးဆန်းတာကအဲ့ဒီတရဝါကြီးဟာသူ့ကိုတတ်မဲ့အစားအနီးကပ်ပြီးအနံ့ခံနေပါတယ်အဲ့ဒီနောက်မှာတော့မယုံနိုင်စရာကောင်းလောက်အောင်ပဲအဲ့ဒီတရဝါကြီးဟာလှပတဲ့အမျိုးသမီးတစ်ယောက်ဖြစ်အသွင်ပြောင်းသွားပါတော့တယ်သူမက Lecter ကိုကြည့်ပြီးချုံမောတဲ့သူမို့လို့ငါမတတ်ဘူးလို့ပြောလိုက်တဲ့အခါ Lecter တယောက်အကြောက်လွန်ပြီးဘာမှတော့မတုံ့ပြန်နိုင်ပဲတောင်းတောင်းကြီးဖြစ်နေခဲ့ရပါတယ်Lecter ဟာနောက်ကိုယ်တောင်လှည့်မကြည့်ရဲပဲထွက်ပြေးပြီးကြောက်ဆောင်ကြီးတစ်ခုရဲ့နောက်မှာပုန်းနေခဲ့ပါတယ်။အဲ့ဒီနေရာကနေသူ့ရဲ့ရဲဘော်တွေဟာအယိုးစုတရဝါတွေနဲ့တိုက်ခိုက်ရင်းတယောက်ပြီးတယောက်ကြဆုံးနေတာကိုစိတ်မကောင်းစွာနဲ့ကြည့်နေခဲ့ရပါတယ်။အဲ့ဒီညမှာပဲသူဟာစခန်းကိုပြန်ပြီးတက်မှုကိုအကြောင်းဆုံးအစီရင်ခံခဲ့ပါတယ်။ဒါပေမဲ့တက်မှုကတော့တိုက်ပွဲကိုရက်တက်မှုစိတ်ကူးမရှိပါဘူး။သူကအမြောက်တပ်တွေကိုအမိတ်ပေးပြီးအဲ့ဒီတရဝါတွေရဲ့အတိုက်ကိုဖျက်ဆီးခိုင်းလိုက်ပါတယ်။ခြိုင်ဝမ်တစ်ခုလုံးမှာတရဝါတွေရဲ့နာကျင်စွာအော်ဟစ်တန်တွေပဲ့တင်ထပ်သွားပြီး Lecter ရဲ့စိတ်ထဲမှာတော့မကောင်းတဲ့နိမိတ်တစ်ခုကိုခံစားနေရပါတယ်။မကြခင်မှာပဲတရဝါတွေရဲ့လက်စားချေမှုစတင်ပါတော့တယ်။သူတို့ဟာလူစီကားတဲ့စိတ်ကမ်းကိုဝင်ရောက်တိုက်ခိုက်ပြီးစစ်သားမြောက်များကိုတပ်ဖြတ်ခဲ့ကြပါတယ်။ Lecter ဟာသူ့ရဲ့တက်မှုတရဝါတွေရဲ့ဝိုင်းထားခြင်းခံရတာကိုမြင်ပြီးကူညီဖို့ပြေးသွားခဲ့ပေမဲ့သူရောက်သွားတဲ့အချိန်မှာတော့တက်မှုကအသက်မရှိတော့ပါဘူး။ Lecter ဟာဒီအခြေအနေကိုဌာနချုပ်ကိုအရေးပေါ်အစီရင်ခံခဲ့ပါတယ်။ဒါပေမဲ့သူမသိခဲ့တာကသူ့ရဲ့အထက်အရာရှိကိုယ်တိုင်ကဒီတရဝါတွေတဲကတကောင်ဖြစ်နေတယ်ဆိုတာပါပဲ။ရုတ်တရက်ဆိုသလိုအဲ့ဒီအရာရှိရဲ့လက်ချောင်းတွေရှည်ထွက်လာပြီးသူ့ရဲ့ပုံစံအမှန်ကိုထုတ်ပြလိုက်ပါတယ်။သူဟာ Lecter ကိုမြေကြီးပေါ်ဖိချထားပြီးအစည်းအဝေးခန်းထဲကနေရုံးထွက်ပြေးခဲ့ပါတယ်။ Lecter ကတနက်နဲ့ပြစ်ဖို့